ချွေးမတော်လို့ရလောက်တဲ့အထိချစ်ဖို့ကောင်းပြီးချွဲတတ်တဲ့မင်းမြင့်မို့ကိုရေးလေးနဲ့ပေးစားခြင်းနဲ့ဆိုရဲချိုးပြုံးချိုးပြုံးဟာမြမရုပ်ရှင်လောကကိုတစ်ခေတစ်ခါကစိုးမိုးနိုင်ခဲ့တဲ့ပချိုင်နေတဲ့အရန်တွေကိုဆွဲဆောင်မှုရှိလို့နဲ့ဝါရင်အကယ်ဒမီမင်းသမီးကြီးပဲဖြစ်ပါတယ်ချိုးပြုံးဟာအသက်အရွယ်ရလာပြီမလဲလှနေစေဖြစ်ပြီးအခုအချိန်ထိအနုပညာအလုပ်တွေကိုလှုပ်ကိုင်နေစေဖြစ်ပါတယ်ချိုးပြုံးဟာအရန်ချိရပြီးပြိုတိုင်းကြိုက်တဲ့ရည်လေးဝန်ခံမှုတယောက်ကိုပိုင်ဆိုင်ထားပြီးဖြစ်ပါတယ်ချိုးပြုံးဟာသူမရဲ့လက်တလုံးအဖြစ်အပျက်လေးတွေရင်းနှင်းခံစားချက်လေးတွေကိုအင်တာဗျူးကတစဉ်ပြောပြလေးရှိသူဖြစ်ပြီးအခုတခါမှာတော့မင်းမြင့်မုံနဲ့ရိုက်ကွင်းတစ်ခုမှစုံရင်ချွေးမတော်ရလောက်တဲ့အထိချစ်ဖို့ကောင်းပြီးချွဲတတ်တဲ့မင်းမြင့်မုံကိုကြီးလေးနဲ့ပေးစားခြင်းတဲ့အကြောင်းကိုပြောပြလာတာပဲဖြစ်ပါတယ်ချိုးပြုံးကမင်းမြင့်မုံကအရန်ချွဲတာဘလို့ချွဲလဲဆိုတော့တွေးရင်ပုတ်ပြီး EAEA နဲ့စားခြင်းတာဝယ်ပေးပါလိုက်ပို့ပါပါညာနဲ့မေချိုတို့အလုတ်လုံနေတော့ချွဲရင်မေချိုကလူကြီးအပြင်ထွက်တယ်ဆိုတော့ကုမ္ပဏီကမပြောဘူးပေါ့သူတို့ထွက်ရင်မကောင်းတော့ကိုကတတိကြီးတို့အုပ်ကြီးရိုက်ကွင်းကနေအပြင်သွားပြီးပြန်လာကြတာပေါ့ကို့အပေါ်မှာသူတို့ကလဲကြတော့ကိုကကလေးပုံဖြစ်နေတာပေါ့အဲ့ဒါကြောင့်မင်းမြင့်မို့တို့ကမေချိုကိုချစ်ထားလဲပါတယ်မင်းမြင့်မို့နဲ့မေချိုတို့ကကားတစီနဲ့တက်စီမကုန်မချင်းလဲကြတာမေချိုကမလိုက်နိုင်ရင်သူတို့ကိုသွားချဆိုပြီးတော့ဖျားရှိကူပြီးကားပေါ်ထိုင်ဆောင်နေရအသက်ကလည်းကြီးရောကိုကခြေရောက်တွေဖားတွေနာရင်လည်းမလိုက်ချင်ဘူးမင်းမြင့်မို့တို့ကပေါက်ပန်းစီအကုန်သွားတာကန်တာလဲသွားမယ်တော်ရဲကိုလဲသွားမယ်ကန်းဆက်ကိုလဲသွားမယ်အဲ့ဒါဆိုငါမလိုက်နိုင်ဘူးဆိုပြီးတော့ကားထဲမှာစောင့်နေရတယ်အဲ့လိုနေပြီးတော့ကလေးဘူဖြစ်နေတာပေါ့ကိုကမြေလေးတွေလဲရှိရဲဆိုတော့အဲ့ဒါတွေကမထူးတော့ဘူးလေအရန်ချွဲပြီးချစ်ဖို့ကောင်းလို့နဲ့သူ့ကိုအရန်ချော်တဲ့မြေလေးနဲ့ပေးစားရမယ်မင်းမြင့်မို့ကအမျိုးတော်ရလောက်အောင်ချစ်ဖို့ကောင်းတယ်မျိုးသားပွင့်လင်းနေဆိုပြီးမင်းမြင့်မို့အပေါ်သူမရဲ့အမြင်တွေကိုပြောပြလာတာပဲဖြစ်ပါတယ်ချိုးပြုံးပြောပြလို့ချစ်ဖို့ကောင်းလို့ပြီးတိတ်ချွဲတတ်တဲ့မင်းမြင့်မို့ကိုမီးလေးနဲ့ပေးစားခြင်းနဲ့ဆိုတာပရိသတ်တွေလည်းသိကြပြီထင်ပါတယ်ချိုးပြုံးပြောတဲ့မီးလေးဆိုတာဝန်ခံမှုဟုတ်မဟုတ်ဆိုတာတော့စဉ်းစားစရာပါပဲနော်ပရိသတ်ကြီးရဲ့ချိုးပြုံးကမီးချိုးကိုမြေအကြီးကတအားချော်တယ်ပေးစားမယ်ပြောလို့မင်းမြင့်မို့ကအိမ်လာလဲမယ်ဆိုပြီးစနောက်ပြောရွှင်နေကြပါသေးတယ်